အားလုံးပဲမင်္ဂလာပါ BNN Dash ကနေကြိုဆိုလိုက်ပါတယ်အခုတခါကျွန်တော်တို့ Ubuntu 22.04 မှာViber ကို install လုပ်ပြီးတော့ no connection အဲ့ဒါတက်နေရပါတော့အဲ့ဒါကိုဘယ်လိုဖြည့်ရှင်းမလဲဆိုတော့ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ video လေးကိုချက်လောက်ကြည့်လိုက်အောင်နော်အဲ့တော့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ browser ကိုဖွင့်မယ်ဒါ 22.04 ပါအဲ့တော့ browser ကိုဖွင့်လိုက်မယ်ပေါ့နော်ဖွင့်ပြီးတော့ကျွန်တော်တို့ Viber ပေါ့ Viber.com ကိုသွားမယ်ဒါအဲ့ဒါမတက်ခင်ကျွန်တော်တို့စံတိုင်းလုပ်တဲ့ပုံစံပေါ့နော်အဲ့တော့ download Viber ကိုသွားမယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာUbuntu အတွက်ဖြစ်တဲ့အတွက်ကျွန်တော် Viber for Ubuntu ပေါ့ download လုပ်လိုက်ပေါ့ okay ကျွန်တော်မှာတော့ download လုပ်ပြီးသား file ရှိပါတယ်အဲ့တော့ကျွန်တော်တို့လွတ်တဲ့နေရာမှာကျွန်တော်တို့ right click နှိပ်မယ် open in terminal နှိပ်မယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ ch mode execute permission ပေးမယ် Viber ကိုပေးမယ်ပြီးလို့ရှိရင် sudo dpkg -i pnvi vr okay ပြီးရင် install လုပ်မယ်ပေါ့နော် password လေးရိုက်လိုက်ဒါလေးမှာဒီနားမှာကျွန်တော်တို့ပြတ်သွားတာမျိုးerror တက်သွားတာမျိုးရှိနိုင်တယ်ပေါ့နော် okay ဒီလိုမျိုး error တက်သွားတာပေါ့နော်ဒါဆိုလို့ရှိရင် error တက်သွားပြီဆိုရင်ကျွန်တော်ဘာလုပ်ပြရမလဲဆိုရင် sudo apt install -f ပေါ့နော် broken ဖြစ်နေတဲ့ package တွေကိုကျွန်တော်တို့ fix လုပ်မယ်ပေါ့ okay အဲ့တော့ y okay ဒါဆိုရင်ကျွန်တော်တို့ပြီးသွားပြီပေါ့နော် okay exit နဲ့ထွက်လိုက်မယ်ဒီကောင်ကိုလည်းပိတ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ Viber ကိုတစ်ချက်ဖွင့်လိုက်အောင်နော် okay Viber ဖွင့်လိုက်ပါပြီအဲ့တော့ဒီနေရာမှာဒီလိုမျိုးဒါဆိုရင်ကျွန်တော်တို့ scan ဖတ်ပြီးတော့ကျွန်တော်တို့သုံးလို့ရနေတာကိုတွေ့ရတယ်မယ်ဒါကပုံမှန်ပေါ့ဒီနေရာမှာ no connection လို့ပြသွားရင်ကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီမှာကြည့်မယ်ဒီကနေပြီးတော့ကျွန်တော်တို့ရှာမယ် s ubuntu မှာပေါ့နော် s ubuntu မှာသွားရှာမယ်ဆိုတော့အခုဟာကဗာလဲ no connection problem okay ဒီကောင်လေးကျွန်တော်ရှာထားပြီးသားတော့ရှိတယ်အဲ့တော့ s ubuntu ပေါ့ဒီကောင်လေးကိုဖွင့်လိုက်မယ်ဒီမှာတစ်တော့ဆုံးကျွန်တော်လုပ်တဲ့လူတွေဆိုရင်ဒီလိုမျိုးပေါ်နေလိမ့်မယ်အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့သူပေးထားတဲ့ဒီ wgan နဲ့ကျွန်တော်တို့ကသွားပြီးတော့ဒီ package လေးကိုdb package လေးကိုကျွန်တော် download လုပ်လိုက်လုပ်ပြီးသွားရင်ကျွန်တော်တို့ဒီမှာစတာလိုပဲ sudo dpkg-i ဆိုပြီးတော့ကျွန်တော်တို့ကဒီကောင်နဲ့ install လုပ်ပေးလိုက်ပေါ့နော်ဒီအဆင့်မှာရင်ရသွားနိုင်တာဖြစ်နိုင်တယ်နော်အဲ့တော့ဒီအဆင့်တွေပါဒီတိတ်မလိုအပ်သေးဘူးပေါ့နော်မလိုအပ်ဘူးနော်အကယ်၍များဟိုဖြစ်တယ်ဆိုလို့ရှိရင်ဒီအဆင့်မှာသွားပြီးတော့ထပ်လုပ်ပေးလိုက်ပေါ့ဒါဆိုလို့ရှိရင်ပြည်သွားပါလိမ့်မယ် okay အဲ့တော့ဗီဒီယိုကြည့်ပြီးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်